ဆရာတော်ရှင်သူမြတ်ကြီးဖေဟာဦးနုနှလုံးသားဓမ္မစုတင်တဲ့ကျောင်းမှာကေကြီးကျောင်းသူလေးတပည့်တော်မမအိရှိရှင်ကအားတရားကျောင်းတွင်ပြုတော်မူပါအရှင်ဖေဟာဘဂဝါစီနာဝါဂီတာဘာသာယကာယဝနိယဣမလောကမူပါကာတိတန်တော်ဒေတေကျုမုတ်တိယဝါဂီတာဇဂယပြပမသောနာမချုံမြဘလိုရအောင်ဆိုသမျှစကားတရားဖြစ်စေခွဲဝေချိန်စာဝါစာစိတ်ရကုန်တော်ရှိတော်မူသောဇီနာအာလဝကဝကပြမနာလာဗီရိစာတိမြတ်စွာခွဲစကားတို့၌အမြဲတမ်းအနိုင်ယူအောင်တော်မူညွန်ဖူးတို့ဖြင့်ကိုမြူပေကြအိုးကျေးဇူးတော်ရဲ့ရှင်တော်မြတ်ဖရာဘဂဝါရှုံးမြလို့မဆုံးငကိုယ်တော်လုံးချက်တရေလက္ခဏာတော်တွေမုံချေသည်ဖုံးကျွေးထိုးထားရှင်တော်မြတ်ဖရာသည်ဝါဂီတဝါဂီတောစကားဝကြအကွက်လှအောင်မွေဟာညွန်ကြစကားနိုင်နေပြိုင်မကင်းတော်မူသည်ဖြစ်၍တာယဝနိယချိုအေးစိတ်ဤအစီရှုံးဆုံးအကားကိုဖဲနေပေတရာနာသဖြင့်တဘာဝတိနေတာရရှိပေချသောဘာသာယမယောလို့မတိလို့အစုံနှစ်ဖက်လို့စင်ရဲဝတ်ချုံငိမ့်ရဲ့အပိညာတေဟောဖို့မြင့်မြတ်သောတရားတော်စကားတော်တို့ဖြင့်
မြင့်မြတ်သောတရားဒေသနာတော်ကိုနောမကံဝါဒနာဘာဂိယမကဝေရာဝေနေယစေသူတိယံမြောဖယားတပည့်တော်မတို့အားဒေတေတုဂယုဏရှိထားမြတ်တာအား